てないけど、一秒五秒だけじゃね。Hari-hari tapi tak dalam hari ini juga. Jadi aku dapat juga. Hari-hari tapi tak dalam lagi. Jadi pada pemandang jika diorang lo, kau dalam pemasaran. Siapa nombor sudah ada? Siapa nombor อยู่จับผู้จับชีวะนวายอยู่หาจุกะละมาเลยตัวผู้ดูเลยเสียจุกะเลยเสียจุกะเลยเนาะตัดตัวตีปีดาวขึ้นเลยสวยครับตัดตัวตีปีดาวมาผิดผู้ตัวสวยครับตัดตัวตีปีดาวจะชั่วรอบผิดจะชั่วผิดผู้ตัวสวยทำเลย ตัวที่ดาวที่ดาวลุเนี่ยเขาบอกที่ดาวเนี่ยเขาเนี่ยเราเนาะเกี่ยวกับเราเนี่ยสับเนาะเนาะที่เดือดเลยเนี่ยอยู่แบบที่พูดเลยเนี่ยที่ชั่วรอบที่ชั่วรอบที่พูดเลยเนี่ยที่เราเล่ามาที่เราเล่ามาบ้างมาพูดเลยเนี่ยเราเนี่ยสั่งเลยหน่อย เลี้ยมโยจะมีวันไหนที่จะได้อะไรอะไรก็ได้ยินที่เนาะเอาเรื่องเสร็จเนาะว่าหนังว่าวที่จะได้ดีกว่าช่วงที่เนี่ยหนังว่าดีผิดจอดเลยผิดจอดแล้วก็ว่าเนี่ยเราอะไรที่เราชิ้นกัน เอรีเฮาน้องว่ามาพี่เจ้าบุรุษเลยที่นั่นเลยเจ้าชีเอาเรื่องที่เราในบ้านแม่ปู่ย่าอย่ามาลุยเนี่ยในบ้านแม่ปู่ย่าอย่ามาลุยเนี่ยในบ้านแม่ปู่มาลุยเนี่ยที่นั่นเราว่ามาพี่เจ้าจีบกันยาวเอาเรื่องสุดแรกกันนะน้องว่ามาพี่เจ้าเป็นไงจีบกันเนาะ แต่นวมาพิจารณาแล้วนี่สร้างเนี่ยดูสิเนี่ยนวมาพิจารณาแล้วนี่ก็จะคุยกันนะคุยกันแล้วพิจารณาไอ้นวมาพิจารณาไอ้ท่านอยู่นอกเส้นดูดูเป็นสัญญาไอ้ท่านไอ้ที่มาเรื่อยพิจารณา เอลูมิโอลูกี่ตัวที่ตัวอะไรเด็กนะเด็กเราควรเลยว่าน้องว่าพี่เดียวอะไรไหมเด็กเราคุยงานคุยไปได้ยังไงแล้วก็เอ้าน้องว่าพี่เดียวลูกตัวเองว่าคุณแม่คุณแม่พี่เด็กคุณป้าสาบีน้องว่าพี่เดียวลูกตัวเองเจ้าคุณชิวยักษ์ครับคุณยังไม่ยัง อัตวาร์ดูดูคุบานาวาพีเดลูกูรูอินเดียบูรูเดชมาเนี่ยเอาอะไรก็ใช่แต่เราอัตวาร์ดูดูแล้วอายุขนาดอายุขนาดอัตวาร์ดูแล้วจะดูบัวอะไรฮะอัตวาร์ดู
ြောတာပေါ့နော်အဲဝိဘတ်တော်ဖြစ်ဘုရားကဖြစ်တယ်ဘုရားအဲ့ဒီတော်ဘုရားဖြစ်တယ်လို့ဆိုရတာကိုသက်သာကြတာပါအဲဘုရားတရားတော်ကတော့မှန်တယ်ဘုရားကျေးဇူးပါတယ်ဘုရားဘုရားစတာနေပြီးတော့စကားပြောချတာဘုဒ္ဓဒီတိလေးနေတယ်ကြာပြီဆိုရဲတာမှာလည်းအဲကျောင်းသားဝါလေးတွေပြတာအတူတာပေါ့နော်ဒါတော့နောင်ဝါရွှေပေးတာပေါ့နော်ဘယ်လိုကျတော့တနေ့နေ့ချီအနောင်ဝါရွှေချီတော့အပစီလေးတွေမှလို့လည်းပဲ၃နှစ်လောက်၄နှစ်လောက်၅နှစ်လောက်ချီလာတယ်နော်အဲနောင်ဝါရွှေချီချီချီတော့ကျတော့တာနော်ဒီညီတို့လောကနောက်မှာပြရတယ်။တော်သူဟာနောက်မှာကနာ။တို့ဟာပြိပိုက်တဲ့ကို။အဲဒီသွားဝတရားကြီးကဘယ်လိုဖြစ်ပြီးလာလဲဆိုတော့ဒီဘယ်လိုဖြစ်ပြီးလာအပြိပိုက်တဲ့ကိုဘယ်လိုဖြစ်ပြီးလာလဲဆိုတာဒီတော့မလဲစေ။နောက်ဘုရားတဏီယာယာကနေပြောအမိဝါနေလုပ်နေကြတာအကုန်လုံးခံကြတာပဲအကုန်လုံးခံယူကြတဲ့ခါကျတော့ဒါစကားပြောလည်းပါပါပဲအဲစိတ်ကူးစိတ်ချမ်းလို့လည်းပါပါပဲနေထိုင်နေထိုင်နေတော့လည်းအဲရိုးပဲဒါတို့မိဘနဲ့ကိုတကယ်အားနေတာနဲ့ဆိုတော့ဒီနေ့ဒီပါပဲအဲလိုဆိုတဲ့ခါကျတော့အဲ့ဒီယူဆကအိမ်မင်းမင်းများခိုင်ခိုင်ခန့်ခန့်ဟုတ်ပြီမလို့လည်းပဲဒီဒီချက်ပြည့်နေတော့ဒီလိုလုပ်ရတယ်။ယာဘုနာဝါရှိလာ။ယာဘုနာဝါရှိလာတာလည်းသူလည်းသိရတော့ဘူး။သိတာမဟုတ်ပြီမလို့လည်းပဲယာဘုနာဝါရှိလာတယ်။ဒါကိုချီးဖြတ်တဲ့ညာ။ဒီပြတ်တော်လုပ်တဲ့ညာလည်းသိရ။အဲ့ဘူးတွေ့ရတဲ့အခါကျတော့ဟိုကအဲ့တဲ့ယက်တိ။အဲ့တဲ့ယက်တိကဒါကတကယ်ကိုယ်ဖြစ်ပါလားလို့ဆိုတော့ကိုယ်ယူမဖြစ်သေးဘူးနော်ကိုယ်ယူမဖြစ်သေးပေမဲ့အဲဒီလိုမျိုးလို့နောင်ဘဝအယူနဲ့စတယ်လို့အလုပ်ကလေးတွေကိုလုပ်တာတော့နောင်ဘဝယူနဲ့စတယ်တော့အလုပ်ကလေးတွေလည်းကိုလို့ရှင်လို့လုပ်တာပေါ့ကိုဝန်းကျင်ကနေပြီးတော့ပြီးနွယ်ပြီးလုပ်တာပေါ့ဘုရားတခုနဲ့အပေးတာကတော့ကြည့်တာတားလို့ပဲဟုတ်တော့အဲအဲ့လိုမျိုးလေးလောက်တာဟာဘာအတွက်လုံးမှလဲလို့ပြီးတော့တော့ဘာကောင်းဘူးဘောကျင်ကလူတွေကလောက်ကြတာလောက်ပြတယ်လို့ကိုယ်လည်းရောရောင်ပြီးတော့ပါတော့တော့เนาะဆိုလိုတာတော့ကျင်ကိုကိုယ်တိုင်အဲ့ဒီနောင်ဘဝကြီးရဲ့တဲ့လောကကျင်ကနောင်ဘဝတတ်နာနေပြီးတော့ပါတော့အဲသတ္တနာဆိုတာအရင်ပြောတော့ပါလား။နောက်မြင်ဆိုတာကိုယ့်ရဲ့သိနဲ့ရွေလိုက်တာ။အဲရွေလိုက်တာမြင်လို့ရွေတာပေါ့နော်။အဲ့လိုဆိုတော့အဲ့ဒီရွေတဲ့ပဲဒါရှိတဲ့သဏ္ဍာန်လို့။မှတော့အစလို့ဟောလဲနောက်ဘဝမြင်တာရှိတာပေါ့။ရှိတာမဟုတ်ပေမဲ့သူများလှုပ်တော့ကိုယ်လည်းလှုပ်အောင်ပြောရောပဲ။သူများတွေရတနာလုပ်တယ်ဆိုတော့လေရတနာလုပ်တော့ပြုတ်ကျို့လူလေးနှစ်ယောက်အဲသူရဲ့ဖြစ်အဖြစ်တွေကတော့လာတော့တယ်ပေါ့ဒါလေးရဲ့အခြေအနေကတော့တယ်အဲလူလေးနှစ်ယောက်ကလည်းအရွယ်လေးတွေကတော့အစ်တဲ့အစ်ချာတော့အဲသူရဲ့ဖြစ်အလုပ်တွေကဘာပြောလဲလို့လည်းပဲဆုံးမပါဘူးခင်ဗျာပြောတယ်အာငါလည်းပဲမှမင်းခေါ်တာလို့ပြောရတာအားတော့ပါတယ်ဆိုတာမျိုးလို့နေလျာအဲဘာရဆုံးမသူလည်းပါဆုံးမလို့ပြောတာပေါ့ပေါ့ဒါပေမဲ့လို့လည်းပဲသူကဆုံးမခွေရပဲကြာကြာအဲ့တော့မင်းတို့ကဘုရားပါတာဟာလို့သူတို့ပြောနေရဟုတ်ပါတယ်အဲ့လိုကျေမင်းတို့ဘုရားပါတာဟုတ်တယ်မ
근데 보자마자 알려주다니, 말이 이런 게 아니고. 아, 몰라, 그게. 그걸 비교할까. 그게 자로, 돌아와서 알려고, 알려고, 그래, 아, 그럼, 니, 그자, 됐어. 엄마, 분자원도 알려고, 19, 19, 19에서, 아, 이제, 6대, 1, 2, 3, 4, 5, 6, 7, 8, 9, 10, 19, 야마, 19, 이런 거 올라가, 너. 엘로 들어올래, 9, 10, 5, 1, 19, 야마, 5, 19, 야마, 5, 19, 5, 5, 5, 5, 5,
ုးပွားရတာပါတော့ကြည့်တော့တော့တည်းအဲ့တော့ဗျာဇာကလေးတစ်ဆောင်ရှိအဲ့ဒီဇာကလေးတစ်ဆောင်ကအဲပင်လေးပဲ၃ပင်လေးပဲ၃ပင်၅ပင်အခင်းကြီးပါဒီများရခင်တာကာမပါဘူးလုံးဝပါဒီဘက်ကမှမကောင်းဘူးဘူးရတော့အဲ့အဲ့ဒီကြပ်ပေါ်မှာကျုပ်တို့ပါတဲ့ဒီကြီးချပါ့မလားထပြီးကြလားလူရပန်းခုရမယ်ခုရတာပေါ့နော်အဲဘောလားဆိုတဲ့ကတည်းကဘောလားတော့ကတည်းကတော့တော်တယ်လေချောက်ဘာပါမှမရှိဘူးအဲဘာပါမှမရှိပဲနဲ့အဲ့လိုပြင်းနေမှာပဲအဲတချို့ပန်းလေးတွေတွေ့တယ်မရသိပါဘူးဒီစားတိဒီခါတော့ပြကြနော်ဒီကြီးပါတော့ဒီအမေဒီပါသိအမေဒီပိုင်းရဲ့ပုံပေါ်မှာပဲဒီပိုင်းရဲ့ပုံနှစ်တူပဲချင်းပြလက်နေနေတူရဲ့တော့တကယ်တော့ဟောမေကြီးဆိုတော့ဒီအမေငယ်ဆိုတဲ့အထိရောက်တာပေါ့နော်မေငယ်ပန်းလို့တော့ပြောမေသိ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 ငယ်ရတယ်ပေါ့နော်အဲ့ဒီဘာမှလည်းလမ်းလမ်းဆန်းဆန်းမရှိတော့ဘူးလေရှိရှိအဲ့လမ်းလမ်းဆန်းဆန်းမရှိဘူးအဲ့အရွယ်လိုက်ပြဘုရားကိုသွားကြပါဦးဗျဘုရားသွားရင်ဘာရမလဲပါမှာအဲ့အဲ့အရွယ်ကြာဒီကြတော့ကျုပ်တို့လည်းပဲဒါဥပါရပေါ့ဘုရား၆ပါးပါတယ်ဥပါရဆိုတော့ညနေတခါတည်းလည်းပဲဒီကနေရှိတယ်ဒီမှာလည်းနောက်တစ်ခါအဲ့လိုပဲအဲ့ဒီအပင်နေရက်တရားတော့ခတ်ချက်ချက်ဖြစ်ပါတယ်အဲ့အဲ့ဒီကြာပြီပြီးတော့ပန်းရဲ့လို့နတ်လာပါပါဝေးဆရာမဟုတ်ဘူးပဲပန်းမပါပဲနေတော့ဘုရားပန်းတော့ပါအဲ့ဒါပြီးပြီလို့ဆိုတော့ကြာတော့အခုအစားပါတယ်ညသွားကြမယ်အဲ့ဒီကြက်ကတွေ့လာကြတော့ပေါ့တွေ့လာကြပြီးတော့တခါလဲအဲတရားကြီးတစ်ခုတွေ့သူ့ရဲ့မြောက်မကတော့တောင်းပါသူ့ရဲ့တောင်းမကလည်းပဲအဲ့ဒုတိယမှာတော့ဒီအကြည့်တွေ့ရအဲ့ဒီအကြည့်ရလည်းညောင်နဲ့သွတ်တည်နဲ့ကာထာမိုးထားတကယ်တော့ဆရာကောင်းကြီးမဟုတ်တော့ဘူးဒုတိယကဘာဖြစ်ပြီးတော့သဘောကြီးတဲ့အနေနဲ့အဲ့ဒီမှာလည်းဘသူမှလည်းမရောက်ကြမှာကတော့အဲ့ဒီအကြည့်လည်းညောင်ပေါ့ညောင်ပြီးရနောက်ပိုင်းကျမှညောင်ပြီးတော့မြင်ထားကြကျေထားတော့အဲ့မိရောက်တဲ့သူတွေနဲ့ကာမိရောက်တဲ့သူတွေနဲ့ဘူကျေလို့ချင်းနောက်ကျေတယ်လေလို့ပြောတော့အာနောက်ကန်ပါလေကချင်းဘုံဟောကာကန်လေးကတော့အဲ့ဒီကြီးရဲ့ခလဲကောင်းပါမှာခုလောက်ကလေးမြင့်တဲ့ဥက္ခုရှိခုလောက်မြင့်တဲ့ဥက္ခုလေးပေါ်မှာခလဲကောင်းပါပဲရောက်ဖက်ကလည်းအလိုနောက်ဖက်ကလည်းအလိုအရှိကလည်းအလိုအနောက်ဖက်ကလည်းအလိုအဲ့ဒီဥက္ခုကလေးပေါ်မှာမှယုတ်တူရှိတာအဲ့ဒီယုတ်တူရတော့လောတတ်တပါယုတ်တူပေါ့နော်အဲ့ဒီယုတ်တူရကတော့ဒီနေအဲ့ဒီအလိုတိရတာပေါ့နော်ဟောဘုရားလည်းသူ့ပါပါတော့ဘုရားလည်းအဲသူလိုရတော့ပြည့်အဲ့ဒါလည်းပဲကျုပ်တို့ကတော့ရှိခိုးကြတာပေါ့နော်ဒီကတညာပေါ့မှားပါပြီအံလေးလေးကနာလာပြန်ပါတယ်ရောက်နေခြေခူးရခြေခူးရတာအဲရုပ်ရောသားတွေကတော့ခြေခူးရတာတော့ရှိရှိရရပဲအဲဆုံးဓာကြီးပြောဝတ်ကြောကြာတယ်သူကတော့ရှိလို့မရဘူးအာသာတကယ်သူရှိလို့မရဘူးဟာကိုပေါ်ရတော့မရတာအပြားခြေခူးမရတော့ဘယ်လိုခြေခူးရတာဆက်ခြေခူးနဲ့ခြေခူးတော့ပါမလားအဲ့လိုဆိုဟုတ်တယ်လို့ဖျားရှိခိုးကတော့ဘုရားပဲရှိခိုးပါဘူးလို့ဘုရားရှိခိုးပါမဟုတ်ပဲအဲဘုန်းကြီးကရောက်ပါမှာအဲ့တော့ကထာပြင်ရတော့တာပေါ့ဗျာတော့အဲဩဃာတာကိုပဲပြင်ရပြီဩဃာတာကိုပြင်ရပြီဆိုရင်တော့အဲအဲ့လိုပဲတတ်နေသမျှအဖြစ်ဘုရားရတနာဘုရားရတနာဆိုတာမပါတော့ဘူးအဲ့တော့လည်းပဲတော်တော်လည်းလည်းရှိခိုးလို့ရပါတယ်။အ
ထိတိဖြစ်တော့ပေါ့ကွာ။အဲရှိခိုးရင်းနဲ့ပြင်းနေရတာဟုတ်ရတော့။အဲ့တော့ရှိခိုးတာလည်းမသိပါဘူးတဲ့ဟုတ်တော့။အဲ့နဲ့9မိနစ်လောက်ဆိုပြီးသွားပြီရှိခိုးတာတော့။အဲပြီးသွားတော့အဲဒါနဲ့သူတို့ကတော့ရှိခိုးလို့ကောင်းနေကြတာပေါ့။အဲကျုပ်ကလည်းသူတို့ရှိခိုးနေတဲ့ထဲမှာကွာနေဗုဒ္ဓထိုင်နေတော့လည်းမကောင်းတာဆိုတော့ပြင်းပက်ကိုဆက်လာ။ပြင်းပက်ထွက်လာတော့လည်းပြင်းပက်ကတော့ဆိုတော့လည်းကြောက်တယ်။ဘာလို့ကြောက်ရမှာတယောက်ဟဲ့နေတာလည်းမရှိပါဘူး။အဲတော့ဆိုတော့ဒီနေ့ကြောက်တယ်။ဆိုတော့ဒါမှလာမလားမသိဘူး။အဲမလာမလားမသိဆိုတာမျိုးလို့ပြောတယ်။အဲ့လိုနဲ့အဲကျိုးလည်းဝဲတာကြောက်ကြောက်တယ်ပဲနေရတာပေါ့နော်။အဲ့ဒီပြကြီးရဲ့ဖေးနာမှာဒီဒီလေးတစ်စုရှိတယ်။အဲ့ဒါလေးကတော့ပြင်ထားတာပဲ။ဒီကတော့သတ္တရရဲ့ဒီဒီဟာလာဝဒီမိုးလောက်ပဲရှိတယ်အဲအဲ့ဒီ series လေးကိုရှိခိုးအောင်ပဲပေါ့နော်သူတို့ကဟိုထက်မှာဖျားရှိခိုးအဲဘုန်းကြီးရှိခိုးပေါ့ဗျာဒီကလည်းကဲဖျားဒီကြီးကတော့ဖျားပဲဒီကြီးလေးတော့ရှိခိုးရတာပေါ့နော်ဒီကြီးလေးရှိခိုးတဲ့အခါတော့နည်းနည်းပြေပါတယ်ဖျားရှိခိုးရတယ်တစ်ခါမှမပြေဘူးဒီလိုဟုတ်တော့အဲသူများခိုးတဲ့အချိန်လိုက်ခိုးတာပဲရှိအဲတိုင်းမလို့ဖျားရှိခိုးတာပါဒီလိုရှိတယ်နောက်ကနေပြီးတော့ဆွဲပြီးတော့ဒီနဲ့လိုက်တာပုံပြတော့ပြီးတော့ရှိဆောင်ပြီးရှိခိုးတာအတန်တို့ပါလို့တာပြီးတော့ပေါ့အဲ့ဒါလို့ရှိခိုးကိုလို့စိတ်ပါပဲစိတ်ကြပါတည်ဟာဩငါရင်တော့ရှိခိုးရတာစိတ်ကိုပေါအောင်ရတာလည်းရှိအခုရှိခိုးရတာတော့အရင်ကရှိဘာလို့စတော့ခုကတော့ဒီသက်သက်ပါပါကိုရှိခိုးတာပုံပြတော့အဲ့ဒါလိုပဲဒီကြီးမှထိုင်ပြီးရပါဒီလိုချင်တာဒီကလည်းနိုင်ရပြီနာပါအဲအဲ့ဒါလေးကိုထိုင်ကြည့်ဘူးလို့ရတော့ကြီးကိုလောက်တာစိတ်မပါလက်မပါနဲ့လုပ်တဲ့အိမ်ထားရှိတယ်ပေါ့ဟောအဲ့ဒီခါမှကြတော့ရှိကူတာတော့စိတ်ပါလက်ပါလုပ်လိုက်တာဘူးเนาะအဲ့ဒီဝဲပန်းလူတာလည်းပဲစိတ်မပါပါဘူးအဲ့လိုပဲဒါသူများလူလို့ဘလို့ပြန်လူတဲ့ထဲမှာကိုဘာမှလူရမှာပါပဲသွားလူလိုက်ရောကဲ့ဒီလိုနဲ့နောက်တော့တော့အသာသွေးရောက်တာပြီးသွားအဲ့ဒါပြီးသွားတဲ့အခါကျတော့ခဏပြုတ်နေတာပါဝကျင်မှာလဲသွားပြီးကြည့်ကြတာပဲကြည့်ကြတော့အဲ့ဒီရုပ်တုကြီးထားတာရဲ့နေတာပါလို့အဆောင်လေးတစ်ဆောင်ရှိအဲရတော့ဟောက်ရောက်ရှိအာတော့ဒီဒီပေါ်တစ်ခါနဲ့ပေါ့နော်အဲ့ဒီမှာကြီးကြီးတွေကထားထားလိုက်တာကြီးကြီးကိုအလုံး50ထဲအောင်ရှိတာအဲကြီးကြီးကအကြီးကြီးတွေလောက်တော့လည်းမဟုတ်တာခက်လက်လက်နဲ့ခက်သေးသေးတွေကများပါအဲ့ဒါကြီးကြီးကျိုးလဲဖို့ရသလိုအိမ်ကလည်းကျိုးကလည်းယူလာကြတယ်ပေါ့နော်အဲကျိုးကနေပါလေယူလာခဲ့တာပေါ့ဗျာအဲကျိုးတွေပါလေကြည့်တယ်ကြီးကြီးကျိုးကြီးလဲပေါ့ဗျာသူ့ကိုရှိရလူတွေကပြောတဲ့အတိုင်းသူလုပ်ကြတာပေါ့နော်သူလည်းသူရဲ့မိဘတွေလည်းပြီးရလိုက်တာရလိုက်တတ်တာပေါ့နော်အဲ့လိုနဲ့အဲ့ဒီဘဝအလုပ်တွေပြီးသွားလိုက်တာရပြပါလိမ့်ရပြလာခဲ့ပြီးတော့သူတို့သူွယ်တမ်းွယ်တွေပြင်ညာသူွယ်တမ်းွယ်တွေပြင်နေတော့ဘာတွေပြင်တော့ဆိုတဲ့အကြောအခုပြောသူကျော်တော့တချို့ကတပတ်ပါဆိုတဲ့အဲတချို့ကတော့လည်းပဲဒီဘက်မှာပါတယ်လို့လည်းကြီးကြီးပိုပါတယ်ဆိုကြီးကြီးပိုတူတယ်ဗျဟုတ်တော့အဲတချို့ကြတော့လည်းပဲသပင်ကိုဖြတ်ရှူတယ်ဗျာတော့သပင်တည်းကနေပြီးတော့သပင်ကြီးနည်းနည်းပေါ့ဗျာအဲသပင်ကလေးကြီးကြီးဒီလောက်အဲတရားလေးကိုခါရဲကပီးနေညပြီးတော့အဲလားလေးကြီးသာလို့ပြောရှည်ရတော့သူ့သပင်အရှိတိုင်းပေါ့အဲ့တော့အဲ့ဒီမှာလည်းအဲ့ဒီခုနကလောက်တော့ကသပါလူတူကြီးရဲ့ဘေးမှာတည်းလူတန်းနေတာအဲ့ဒီတန်းနေမှာကြီးကြီးချိတ်ထားတက်ကြီးချိတ်ထားအဲ့လိုပေါ်ပြတဲ့ခါလေအဲကြီးရဲ့လူထားတာလည်းရှိတယ်ပေါ့နော်အဲ့ဒါတွေကိုတချို့ကယူရင်လည်းလူကလည်းပဲသူတို့ရောက်တဲ့အခါမှာကြိုက်တာရှိယူသွားတာလည်းပြောတာပဲယူသွားတာပေါ့နော်အဲ့လိုမျိုးလို့သူတို့လည်းပဲရှိမှုကျူးသားကြတယ်အ
ชีช้าพวกเลยจูด้าจ๋าเลยชีใต้นี่ก็ตัวมาไอ้ลูกจ๋าตรุไอ้ลูกลงจ๋าเลยคือก็บ่ามาบ่าคือก็บ่ามาบ่าแล้วไอ้คลิกลงมาไอ้เจอไอ้คลิปอ่ะไอ้ลอยคลิปเนี่ยมาทีนี้นี่ก็มาคือมาแล้วมาแล้วအော်ပါရာဇီတာမဟုတ်လို့လားတူပဲ ABC ပဲသိပါတော့အဲအဲ့ဒီ ABC ကတော့ကျုပ်အဲ့ဒီရောသွားမယ်ဆိုရင်ငါးချားရှိတယ်အဲ့ဒီငါးချားရှိတဲ့သူကိုစားရဲအဲ့ဒါလေးကိုတောင်းလိုက်တာဟုတ်တယ်ကဲဒီရောလည်းမဖြားခဲ့ဘူးအဲ့အဲ့ဒီ ABC ကတော့လည်းပဲတရားဘူးပါပေါ့နော်တခြားလည်းပဲဒီလည်းနှမျိုးသုံးမျိုးတော့ပါတိကပါသေးလို့မှပြောသတ်မိတာတော့အဲ့ဒီ ABC အဖာလုံးတဲ့တော့လို့ပြောရတော့ပြောလဲလူပြားကြင်းဖာမစင်းသားပေါ့နော်ဒါနဲ့စာရိုက်ကလေးတွေလည်းပါအဲရောတဲ့သွားတဲ့ဆိုရင်တော့စာရိုက်ကလေးတွေပါလိမ့်မယ်ဝယ်လို့ရမှာမဟုတ်ဘူးစာရိုက်လည်းပဲအောင်ယူသွားမှာသူတရားတွေစာရိုက်ယူသွားလို့ပေါ့နော်အဲ့ဒီစာရိုက်ကလေးတွေထဲမှာကလေးတွေအားလုံးတော့အားလုံးတော့ထည့်အဲစီတမျိုးကိုအားလုံးတော့ထည့်စာရိုက်တွေထည့်တယ်အဲစာရိုက်လင်းငါအဲ့เออถ้าแม้น่ะเหรอจู่ๆก็บอกเนี่ยเนาะโหลูกยาซุโลบ่ามาป่าละเออไอ้တော့เอาลูกหลูกินน่ะเหรอดีซี้โหดีพญาบะลูต้องมาหมดเลยพี่ป่ะโหเนาะหนองว่ากูบายาจินรู้ล่ะสุดเลยโหว่าบาพี่โหลอยู่ล่ะเหรอสุดเนาะคุณยาได้อยู่นี่งาแล้วคุณมาได้ป่ะคุณยาได้ฤาตรุกูไปလူတွေရှိတာပေါ့เนาะဘာမှမရှိတဲ့လူကတပင်းငွေညက်ပြီရှိတယ်เนาะအဲတပတ်လူရဲ့လူကသူဒါအေဂျီလေးအစ်စ်လေးပါလာတယ်အဲဒီအေဂျီအစ်စ်လေးသူရဲ့လူကသူအဲလိုပေါ့ဗျာเนาะသူရဲ့လူကတယောက်မှမရှိဘူးအော်အဲလိုဆိုတဲ့အတွက်လူစငါးပါလို့ပါတယ်ဒါနဲ့ကျုပ်ကလည်းပဲရှိတာပေါ့ဗျာသူကတော့သူတို့ရဲ့ဒီလောက်ကင်ပုံရဲ့ကြောက်ကန်းကန်းအနေထားတွေကြောက်ပြောပြတာပါဗျာတော့ဘာလို့လှုပ်တာတုံးလို့မသိဘူးရှင်အများသူကလှုပ်နေပြီကိုမလှုပ်လို့ဘာဖြစ်ဘူးလေပါအဲ့တော့ကိုမလှုပ်လို့ရှင်ကိုကဒီတုံးတုံးလူကြီးလူပါလို့ဖြစ်တော့မှာပေါ့ဟာဒီကလူတလူကိုလည်းလူပါတာတကယ်ကြည့်တာပါအဲအဲ့လိုလူတဲ့ခါကျတော့စိတ်ထားကိုခင်ထားမှာတော့တော့မျိုးလူတော့လို့ရတာပေါ့ဗျာအဲဘယ်ထားမှာတော့လို့ဆိုတာမျိုးလုပ်တဲ့အခါကျတော့လေအဲ့နောက်ဘွားပဲထားပြတော့တာပေါ့လို့ပြောရမှာပေါ့နော်ဟုတ်လို့လို့ဆိုတော့နောက်ဘွားအတိပဲရှိတာကိုဒီသေးကိုဖျားမတုံးတာတော့ပြေးကြတယ်ကနော်မတုံးဝင်မလို့လေကိုယ်ဆေးယူတဲ့အတွက်နောက်ဘွားကြရင်နော်အဲဒီလိုပဲကြားမှာတာပါလို့ဒီသေးယူထားရဲ့အကျိုးဖြစ်နေတော့ညစီအောင်ရှိရမှာပေါ့လို့ဆိုတာမျိုးပေါ့နော်သူကတော့ဒါလေလူရဲ့ကျုပ်လိုပဲဖြစ်ကြမယ်လို့ရှင်းပါတယ်ကြောင့်ခင်ဗျားပေါ့ဗျာနော်အဲဒါမှမဟုတ်လည်းပဲကျုပ်ကတော့ဒီဒီချင်းချင်းစိတ်ပြီးပြောလိုက်တဲ့အခါကျတဲ့အခါကျတော့ထိရှားတာပေါ့နော်အဲတကယ်တော့မသိဘူးပါနော်ဘာလူလာလဲမသိဘူးဟုတ်နော်အဲအဲ့နောက်နေ့တွေကျတော့လည်းပဲအဲ့ဒီချောင်းကြီးတိုင်းထက်စားတက်သွားပြီးတော့ချောင်းဆိုတော့လည်းနည်းနည်းရေးတော့မရှိပါဘူးချောင်းကြောက်တာအဲ့ချောင်းပေးမှာတော့လည်းတစ်ပေနေရနည်းနည်းဒီဒီဒီရှိတော့တချို့တော့ပန်းလေးတွေတချို့ရှိရပါတော့အဲတိတ်ပွက်နေလို့တော့မဟုတ်ပါဘူးအဲတော့ပန်းလေးတွေကူးကြပြူကြနေလို့ကြရတာပေါ့ဗျာတော့အဲလိုပဲရွှေသွားချတယ်လို့လည်းချကြပါတော့လောက်တာဆိုတချို့ကတော့ဘာမှမလုပ်ပါဘူးအဲအဲ့ဒါဘာမှမလုပ်တော့ဘူးသူကတော့ကျုပ်တို့ဟာဒီရှိဘွားနောက်ဘွားအမေတို့လိုပါဟောကျင်ကလူတွေပြောလို့တော့လက်ကိုယ်ဟာမဟုတ်ဘူးကိုယ်ဟာမဟုတ်ပြီမလို့လည်းအဲ့ဒါအတိထားတာဆိုတော့အဲ့ဒီအတိလေးနဲ့ဒါတော့လုံးဝမပေါ်ဆိုတာမျိုးလေးနဲ့ပေါ့နော်လုတ်တယ်ကကိုယ်လုတ်ပြီဆိုရင်တော့ဟောကိုယ်ဟာဖြစ်တာအဲ့ဒီတော့ဘွားကိုယ်တော့ဘွားဖြစ်တာပေါ့နော်ကိုယ်တော့ဘွားဖြစ်တာတော့ကိုယ်ဒီတော့ဘွားစရောက်လာတယ်လို့ပြောရမှာပေါ့နော်အဲ့ဒါဘွားစရောက်လာတယ်လို့ဆိုတာကတကယ်ကိုကိုကိုနောက်ထဲမှာကိုလူတန်းထားတာရဲ့အကျိုးကျေးဇူးတရားဖြစ်နေဒါကျူရပါဘူး
နော်အဲအဲ့လိုမျိုးလို့ဒီလဲကိုတော့ဘွားဝဲလာတာကြောင့်ပြောတယ်စိတ်ပြောတာနော်တခြားတခြားတွေလည်းပဲအဲ့လိုဖြစ်ကြပါပါနော်အဲ့ဖြစ်ကြပါပါတကယ်တည်းကတော့ပထမတော့ဘူးသိရတူပေါ့နော်ဥပါအဲ့ဒီလိုကိရိယာကလေးတွေထောင်ထဲမှာတွေ့တော့ပြောတယ်အဲသူတက်ကတော့ကလေးနာနေကြီးသူကခရီးရမယ်။ညဘယ်လိုမှခရီးရဖြစ်လိုက်တာ။သူတက်ဆက်တဲ့နေ့တော့ဟာတဲ့။သူနေချင်းခံရတယ်။နေချင်းခံတဲ့သူတို့ခါလို့။အဲ့လိုပဲသူရည်ရဲကိုအနစ်ခံတယ်နော်။အဲ့လိုပဲရည်ရဲမှာဘုရားသခင်ကိုပြောင်းကြည့်ခိုင်းတယ်။အဲကြည့်လို့ခိုင်းတဲ့အခါကျတော့သူကပြက်လိုက်တဲ့အခါကျတော့ရည်ရဲမှာတော့ဘုရားသခင်ကဘယ်မြင်ပါအမြင်ပဲလို့လည်းပဲအဲမမြင်ဘူးလို့ပြောတဲ့အခါကျတော့လေနောက်တစ်ခါဆက်ပြေးပါတော့ဆက်ပြေးတဲ့အခါကျတော့စဉ်းစားဘယ်လိုစဉ်းစားလဲဆိုတော့ဒီရဲစာတော့ငါပြောတော့အမြင်ပဲလို့လည်းမမြင်ဘူးလို့ဆိုလို့ရှိရင်လည်းဆက်ပြေးတာပါအဲ့လိုဆိုတော့အဲဒါတွေးပြီးမြင်တာပဲဖြစ်ပါတော့နော်ဒီစာပေါ်ပြီးတော့နေရတော့ဒီနေလို့ပြောပါပြောရတယ်နော်အဲလို့ဆိုတော့လည်းတကယ်တော့ခရီးရနေလည်းပဲတကယ်မြင်တာမဟုတ်ပါဘူးတကယ်ယုံတာမဟုတ်ဘူးပေါ့နော်တကယ်ယုံတာမဟုတ်ပေမဲ့လို့လည်းပဲအဲယုံသူလို့တော့ဖြစ်သွားတယ်ယုံသူလို့ဖြစ်သွားပြီးနောက်တကယ်ပဲဘုရားရဲ့အဲဆက်ထဲမှာဝင်ပြီးတကယ်လားဆက်ချစ်ခိုးတာတွေဘာတွေလုပ်ကြတယ်ရှင်ဘုရားအထုပ်ပတ်တွေဘာတွေညွှန်ကြဖတ်ကြအဲလုံးအောင်ပါဟုတ်တယ်ခါမှာကြောက်လဲစိတ်ပါလက်ပါတွေနဲ့သာသနာ့ပြည့်သူကအကြီးကြီးဟုတ်တယ်ပါလာဟုတ်အဲ့လိုဆိုတော့လဲအကြီးဘုရားလဲပဲအတန်ကစိတ်ကိုဆွဲဆောင်တာပါဆွဲဆောင်သွားတဲ့ခါကျတော့တော့စိတ်မပါတဲ့ခါလဲစိတ်ပါပါသွားလို့ပေါ့နော်အဲအဲ့လိုနဲ့သူတို့လဲပဲဘုရားအမြာသူတို့ရဲ့ဒီကဲစိတ်ခဲပါကိုကိုယ်တိုင်ကနေကျူးလွန်လိုက်ပေါ့နော်မြင်တယ်လို့ဆိုပြီးသားလားအဲမြင်တဲ့အကြောင်းရောရေးချထားတဲ့စာတွေကိုတွေ့ကြတာဖြစ်လာတယ်။ကိုယ်ကိုယ်တိုင်ကမြင်တယ်လို့ဖြစ်သွားတာ။တော့အဲ့ဒါနည်းနည်းကြီးလာပြီလို့ထင်တော့ဘုရားသခင်မရှိဘူးလို့ဆိုတာဟောဘယ်လိုလဲမခံဘူး။ရှိကိုရှိတယ်။အဲ့ဒီဖြစ်ကိုရောက်သွားတာကြတော့စာတွေရှိကိုရှိတယ်လို့ဝယ်သွားလို့အဲခေါင်းထဲဝယ်သွားလို့ဟုတ်ဘူးလို့ပြောပါတော့နော်။ပထမကတော့ဒီဝဲလက်ခံတာလက်ခံရင်းနဲ့ပါအဲ့ဒီလက်ခံချက်ပေါ်မှာပြီးပြီလက်ခံချက်ကိုဥတည်ပြီးဟာလာအလုံးလုံးလိုက်ပြောစရာဆိုလဲပြောလိုက်ပြီပြီးစရာဆိုလဲပြီးလိုက်ပြီနေစရာဆိုလဲနေလိုက်ပြီကာယဝတိမနောသုံးမျိုးတစ်မျိုးမျိုးနဲ့ကြွားနေပြီးလှုပ်ဆောင်လိုက်ပြီလှုပ်ဆောင်လိုက်ပြီလို့ဆိုတော့အဲသူ့အမြင်ဖြစ်သွားမှာနော်အဲကျုပ်တို့ခုနဒီတော့ဘာမယုံမယုံဘူးလို့လည်းမသိဟုတ်တော့လက်တော့ခါနေတယ်အဲဒါပဲလို့စောဝင်းတော့ပြောသလိုပဲဘုသူနဲ့ပေါင်းပြီးဘုလုံးလေးလုံးဒီသူနဲ့ပေါင်းပြီးဒီလုံးလေးလုံးတော့ဘာယုံကြည်တဲ့ကွာလုံးရင်းလုံးရင်းတော့ကိုကိုယ်လည်းလုံးတာဖြစ်တာကိုကိုယ်လည်းလုံးတာဖြစ်တဲ့ကကြအဲ့ဒီတော့ဘာယုံကကိုယုံဖြစ်လာဘလူရာတော့ပြေကိုလုံးလို့ကိုဖြစ်တာလို့ဆိုတာပါဗျာနော်သူ့ဘက်ကသူဝိကရေကနေပြီးတော့ဘာယုံကြီးရတော့ဝိနာမှာပေါ့နော်ဘယ်သူဖြစ်ဖြစ်ပါပဲဘွေးတော့ကတော့ဒီပါတိပါလို့ခင်ဗျာပေါ့နော်အဲအဲ့လိုဖြစ်ပြီပဲသူလက်ခံလာတာကိုဘယ်လိုများလက်ခံလာတာတုံးလို့ဆိုတဲ့ဟာကိုသူယုံနေစရာတော့ဖယ်လို့မရတော့ယုံတာယုံတာဖယ်လို့မရတော့အောင်ဘယ်လိုလုပ်ပြီးတော့ယုံလိုက်တာလဲဒီကသူကအဲ့ဒီအယုံကိုသေုပ်ပေါ်ပြီးလှုပ်လိုက်တာပေါ့ဗျာသေုပ်ပေါ်ပြီးလှုပ်လိုက်တဲ့အခါကျတော့အတူအလုပ်ဖြစ်သွားပြီဆိုသူလုံးလို့အဲသူယုံလို့သူလုံးတာသူလုံးလို့သူပြန်ပြီးတော့ယုံသွားတာဟောဒီလိုဖြစ်သွားတာနော်ပထမတော့ယုံတယ်ဆိုတော့ဒီကြားအကြားနဲ့ယုံထားတယ်အကြားနဲ့ယုံထားတော့ကိုယ်လိုက်ပြီးလုံးလိုက်တယ်ဆိုတော့အဲ့ဒီအယုံကိုဥတည်ပြီးလုံးလိုက်တော့ဟောကိုယ်ယုံဖြစ်တာကိုယ်ယုံကြည်ချက်ဖြစ်သွားရောဆိုတာတော့နော်ဒါအစပြုဖို့အကြောင်းကိုဒါသိသိလိုက်ပြီးတော့ပြောပြတာပါဗျာနော်အဲ့လိုသူလူသားတော့ဖြင့်လူဟာတကယ်တော့ဝိရိယရတော့ပါလာတာပုံ
ီးမပါလာတာဖြစ်တယ်။ဘယ်လိုလုပ်ပြီးတော့များငါတို့ဒီရောက်နေမှာလဲလို့အာမန်မသိဘူးဗျာနော်။အဲအထက်ထပ်တော့ကြောပြီးကြီးမှာငါဒီကိုဒီကိစ္စတွေလို့ရောက်လာတယ်လို့ပြောပါတယ်နော်။ဟောခုနပြောသလိုတို့တို့လည်းပဲဒီသက်ဖြစ်လာပါအာဒီလိုဒါပြောလို့တာပါဗျာတော့ဘောလို့ဆိုတော့ကိုကလှုပ်တာလှုပ်တာတော့ကံနေလေဘာလှုပ်တာသူ့အယုံနဲ့လှုပ်တာသူ့အမြင်ကိုအကြည့်ထားပြီးတာလားကိုကလှုပ်လိုက်လှုပ်လိုက်တဲ့အခါကျတော့ကိုလှုပ်လိုက်လို့ဘုလို့အဲ့ဒီအရှိဟာဟောခုခေါင်းထဲမှာပူချင်တာပေါ့နော်အဲ့ပူချင်လာတာဦးတွေဖြစ်တာလားလို့ပြောရမယ်နော်အဲ့ညမှာတစ်ချိန်ကတော့ပူချင်လာတယ်လို့ဆိုတာကစိတ်ထဲမှာထင်လာတာဖြစ်တယ်စိတ်ကလည်းပြန်နေမှာလေဒီဟုတ်တော့နော်အဲစိတ်ကအဲတဲတဲ့ဒီလိုလိုနှလုံးနဲ့ဒီလိုလိုဟုတ်တော့နော်ဒီလိုကိုတခါတဲ့တယောက်နဲ့တယောက်ဟာစိတ်ထူးကြတယ်လို့ချစ်ခင်ကြတယ်လို့သာဖြစ်ပြီးပြင်နာသေးတဲ့အကူကဒါလည်းစိတ်ငားနေတာဒီလိုသာပြောတာနော်သေးနာတယ်လို့သူပြောတယ်အာငါအသေးတဲ့အကူကဘေးကိုချစ်နေတာတော့ဒီလိုလည်းပြောတယ်ပေါ့နော်အဲနှလုံးလည်းပဲအဲ့တိုင်းပဲငါနှလုံးထဲမှာဆိုနေတာငါနှလုံးအကူကနားနေတာဟောဒီလိုပြောတော့ခင်ဗျာနော်ပြောမစင်တော့အဲဒါစိတ်ကိုပြုတော့နှလုံးလိုလိုအသေးလိုလိုအထုပ်လိုလိုဒီမှာထဲမှာလို့ပြုတော့ဆိုချင်ပါဘူးခင်ဗျာနော်အဲ့လိုဆိုတဲ့အခါကျတော့ဘယ်နှလေးနေမှလည်းဘူးမှလည်းမသိမသိရပဲလို့လည်းပဲစိတ်ထဲမှာဖြစ်နေတာတော့သိတယ်စိတ်ကဘာပြန်ဟာလို့လည်းမသိဟုတ်လားနော်အဲ့လိုဖြစ်နေကတော့အဲ့လိုမဟုတ်တော့ဘူးခင်ဗျ။ပြောတာကကိုသူများစီကကြားတာကိုနားနဲ့ကြားထားတဲ့ဟာကိုပြုလို့နေပြီးတော့ကိုကိုယ်တိုင်လှုပ်လိုက်တယ်။ကိုကိုယ်တိုင်လှုပ်လိုက်တဲ့အခါကျကိုကိုယ်တိုင်လှုပ်တာကြောင့်ဖြစ်ထွန်းတဲ့ဖြစ်ထွန်းချက်ကလေးပေါ်လာတဲ့အခါကျတော့ကိုယ်စိတ်ထဲမှာပေါ်လာတယ်ခင်ဗျ။ဒါဘယ်မှာပေါ်လာလဲ။ဘုတော့ကလှုပ်လို့ဒီလိုဒီတယ်လီဖုန်းနေတဲ့ကိုဒီလိုစကားတွေကိုပြောနေတယ်ပြောတဲ့ဟာကိုအဲ့တယ်လီဖုန်းနေပြီးတော့ရှားပြတ်ဒီပြောရတာလည်းပြောနေတဲ့ဆန်းနဲ့ဟာလည်းဖတ်ထားတယ်ဟုတ်တော့နော်အဲအဲ့ဒီလိုမျိုးလိုပဲသူတို့ဟိုနောက်ကလည်းပဲအဲ့ဒီသူတို့လှုပ်တဲ့ဟာတွေကိုဟိုလှုပ်ခါတဲ့သူတွေပါလည်းပဲလှုပ်ကလည်းဖြစ်တယ်သူတို့လှုပ်တဲ့အတိုင်းကလည်းဟိုနောက်ထဲမှာလည်းပဲမတားလည်းဝင်နေတာဟောအဲ့လိုဆိုတဲ့အခါကျတော့သူကဒီလိုတယ်လီဖုန်းတို့လိုဒီမျိုးပေါ်လာတဲ့အခါမှာမပြောလို့တော့ဘူးပြောရောပါဗျာနော်သဘောလိုလို့ဆိုရင်တော့ဖောင်းဖောင်းမဖောင်းဖောင်းတော့ဝင်နေတာဟုတ်တော့ဘာဖမိမဲ့လဲဒီရက်မှာသူမသိစိတ်ခရဝေသွားတဲ့ဟာတော့လေရဖွင့်လို့တော့မရဘူးဗျာအဲဖားထားရကြပါပဲဆိုသာမီလေးဆိုတဲ့အကြောင်းတော့ဖြစ်နေခါကြတော့လည်းပြန်ရတာပေါ့နော်အဲဖွင့်ဖားထားရမဟုတ်လို့ဘူးလို့ဒီထဲမှာမကြံခဲ့ဘူးဆိုတော့မှတ်နေပြောရအောင်ပေါ့နော်အဲကြံခဲ့တယ်လို့ဆိုရင်အဲ့ဒါတော့တကယ်သူစိတ်တမ်းလုပ်တဲ့ဖြစ်တဲ့ကိရိယာနဲ့ဖြစ်လိုက်ပါပေါ်လာပေါ့နော်အဲဒီလိုအုံနောက်ထဲမှာလည်းအဲ့ဒီကြံခဲ့တာဗျဟုတ်ပါနော်ဒီလိုအုံနောက်ဆိုတာကိုရှင်းခါတော့ကတော့အတော်မသိတဲ့အရာပေါ့နော်အတော်မသိတဲ့အရာနေပြီးတော့ခုခေတ်ပိုင်းတော့ရောက်လာတဲ့ခါကျအုံနောက်အတိတ်နဲ့ဆက်လဲတော့အတိုင်းအနေနဲ့နှုတ်ပေးနေပြီနှုတ်ပေးနေတဲ့ခါကျတော့ဟောသူ့တကယ်တော့သမထနှုတ်လေယုတ်ပြီးဒီတခုပဲသမထနှုတ်လေယုတ်ပြီးဒီတခုဆိုတော့ဘာဖြစ်လာတော့သူစိတ်ကြအဲ့ဒီရုပ်တစ်ခုရဲ့ဆုပ်ရှားချက်ဆုပ်ရှားချက်ကတိုင်းဒီထပ်ပြီးလာတာပေါ့ခါသူတို့ကတော့ပြင်ဘီဒီနဲ့ယူလာရဲ့ဘီအရင်တိုင်းပါလာတယ်လို့ဘီဒီနဲ့ယူလာရဲ့ဘီဘူတိုင်းလေးပါလာတယ်ဟောအဲ့လိုပေါ့ဗျာသူ့လှမ်းရပါအဲ့လျှက်စစ်ကိုကျွတ်တယ်အခုလိုမျိုးလို့လုပ်တယ်ပဲဒီကလည်းလျှက်စစ်တိုင်းအောင်ရှိတာပဲဗျာနော်အဲ့အဲ့လိုရှိတယ်လို့သူတို့ဟောတော့ဒါလည်းပဲကျွတ်တယ်တော့ကတော့ယုတ်မှုသားပေါ့ဗျာ။မှုသားဖြစ်တဲ့ဒီယုတ်ကတော့တကယ်ကိုသူကတော့လိုက်နေထွက်တာပေါ့နော်။အဲလိုက်နေထွက်တဲ့အခါကျတော့ဒီနေ့တော့ပါသူလည်းပဲအဖတ်ထားတာပေါ့နော်။အဖတ်ထားတဲ့အခါကျတော့ဩဒါဟာမှုပဲပဲ။တို့ဒီမှာဝါသနာပါတယ်ဝါသနာပါတယ်နဲ့ပြောကြတယ်နော်လူတွေပါတခုမဟုတ်တခုပေါ့ဗျာ။ဝါသနာဆိုတာဘာလို့လဲ။ဝါသနာဆိုတာဟိုမွေးကလေးကပါလာတယ်ငွေကြေးတဏှာရာကပဲအဲ့ဒီဝါဒနာကိုယူလာခဲ့တယ်လို့ဒီခုကဟုတ်လို့နော်ဝါဒနာဆိုတာသူလှုပ်တာသူလှုပ်တဲ့အခါကျတော့သူအရှုပ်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 တဲ့
ူးလှုပ်ချက်ကအောင်မြင်သားတယ်ဆိုတော့ဗျာအကျိုးဖြစ်သွားတယ်ဆိုတော့အဲ့ဒါကိုသူဘုရားထာဝရဘေးချာမှတ်ထားတယ်ဘေးချာမှတ်ထားတဲ့အခါကျတော့အဲ့လိုမျိုးလှုပ်ဖို့အတွက်ဆိုတော့သူလှုပ်ချက်အဲ့ဒါကိုဝါသနာပါတယ်ပြောတာဘေးကတော့ဝါသနာကိုကိလေသာလို့ကြည့်ကြအောင်အဲဝါသနာကိုကိလေသာလို့မသိတော့သူတို့ဘုရားကပဲသာဝါဒနာရဝါဒနာနဲ့တကွာတခါလေမဟာတပ်ပဲတယ်ဘုရားပဲပဲနေတယ်လို့ပြောတယ်ဗျာဝါဒနာကိုလေဟုတ်ပါဘူးဗျာအဲကျန်တဲ့ဘုရားရဲ့တပည့်တွေဘုရားဆွေနိုင်ဘူးတယ်ဟောသူတို့ပြောတာဗျာနော်ဘုရားတို့ကြားဥပါပဲရှင်တယ်ဘုရားရဲ့ဒီအဲမဟာသာဝကကြီးတပါးဖြစ်တဲ့ပုဂ္ဂိုလ်ကိုလူတယောက်ကနေပြီးတော့အဲဆွစားပေးသွားတယ်ဟုတ်ကဲ့သူကတင်ထားသုံးစုံတူပဲလို့သိခုသွားအဲ့ဒီနေရာရောက်တဲ့အခါကျတော့အဲ့လိုပြည့်သွားတဲ့လမ်းမှာလေချောင်းလေးတွေညောင်းလေးတွေလည်းရှိလို့ရပါတယ်။ရှိတဲ့အခါကျအဲ့ဒီဘုရားရှင်ရနေပြီးတော့ချောင်းလေးတွေ့တဲ့အခါကျချောင်းတော်လည်းပဲပြည့်သွားရမှာဆိုရတဲ့ခုံသွားလိုက်ရင်ပြီးရမှာပေါ့လား။ခုံနိုင်တဲ့ချောင်းတော်ခုံသွားလိုက်တော့နောက်ကတည်းကဒါအီကြီးတော့မရဘူး။ခုံတယ်ပေါ့နော်။အဲ့လိုဖြစ်တယ်။ဒါနဲ့အာဒီငါသုံးစုံစုမလို့သိကူတာတော့တစ်စုံတော့ရှော့လိုက်တာအဲ့တော့ဖြစ်တယ်ကနောက်ကတည်းကအားပေါ့နော်အာရဲပြီးနေပြူလာတော့မဟုတ်ဘူးရတော့ကြားဘူးလားတော့အဲသူလိုလားတော့ပါဠိတော်နဲ့ဗာရဲတော့ရှိတာမဟုတ်ပါဘူးပြန်တော့အဲအဲ့ဒါတခါနောက်ထပ်တရားချောင်းလေးတစ်ယောက်တွေ့ရတော့လဲအခုခိုးပြတာဆိုဘူးရတော့ခိုးရမှာပေါ့ခိုးနိုင်တဲ့ဟာဆိုရင်တော့အဲအဲ့ကြတော့လဲအားမဟုတ်ဘူးဒီဘုရားတော်တော်လေးသူကြီးငါတော့အဲ့တော့ဆိုလူလို့သိကူလားအဲ့တော့တူဝဲလူပါတော့မယ်ပေါ့နောက်တစ်ခါရောသွားပြန်ရောဆိုရဲအဲ့နောက်တစ်ခါချောင်းလေးတစ်ချောင်းတွေ့တဲ့အခါကျတော့အဲ့ဆိုတဲ့ခါလည်းခုံမှုတယ်ဗျမခုံပဲနဲ့သူကအဲ့ဝရဖြစ်တယ်ပေါ့နော်အဲ့ချင်းသွားလိုက်ကြလားပါလားပေါ့ခုံလေးလူပြောရတာဘာလို့ဘုခုံတာတော့ဘဝဲသင်္ကတ်တူဝမရပါနဲ့သူလူခုံတာသူရောက်ကြတဲ့တာအဲ့လိုပေါ့ဗျာသူလိုလားတော့သူကဘာဖြစ်လို့လဲလို့ခေါ်တာတော့သိတော့ဟိုအတိတ်ဘဝတွေကအခုဘိုးကြီးတွေဘိုးကြီးနော်အဲ့ဒီအတိတ်ဘဝတွေကတော့မြောက်ဖြစ်ခဲ့တာတဲ့မြောက်ဖြစ်ခဲ့တော့အဲ့ဒီမြောက်ရဲ့ခုံတဲ့ဘဝကအခုခါတဲ့ဘာသာဝကကြီးဖြစ်တဲ့ဘဝဘာတော့ကဘာနာဆွဲနေပြီလို့နှုတ်ထိုးလို့ဗျာတော့တို့တော့ကိုတရားဖြစ်နားမလည်ကြတာလို့သူပြောပါပေါ့နော်ဘုရားတရားတော့တကယ်ကိုကိုနားလည်ဖို့အတော့ကိုခက်ပါတယ်လို့ပြောပါပေါ့။ဘာဖြစ်လို့လဲဆိုရင်တော့သူတို့တွေကတောင်းပွားနဲ့နေနေတဲ့လူဘုရား။တောင်းပွားနဲ့နေနေတဲ့လူကိုဘုရားတရားယူလိုက်ရင်တောင်းပွားမပါရအောင်။တောင်းပွားပါရင်ဘုရားတရားဆိုတာရှိဘူး။ဟုတ်အဲ့လိုဆိုတဲ့အခါကျတော့တရားနဲ့လူတွေဝေးတာဒါပဲကြာတော့ဘာလို့ဆိုရင်တော့တောင်းပွားမှမရှိဘူးဆိုရင်တော့ယူနိုင်သူကတော့ရှားပါဗျာနော်အဒီဘက်ကြည့်တဲ့ရောက်လာလို့အတန်ရံကလေးယူနိုင်တာလို့ပြောပါမယ်နော်ဒီလိုလေဒီဘက်ကြည့်တဲ့မူးဖားပြီးကြီးပြင်းလာလို့ဒါဒီအသည့်မျိုးကိုတို့တို့လေးယူနိုင်တာဖြစ်လိမ့်ခဲဗျာနော်ဒီဘက်ကြည့်တဲ့မဟုတ်ဘဲနဲ့ယူတော့လုံးရတဲ့နေ့တရာလောက်ကမူးပဲသူရှိရဲ့ဘယ်ကျူတို့လည်းပဲမတုံမတုံဝင်နေပါပဲဟောဗတရားသမားဗတရားသမားပဲနေပါပဲဗျာနော်တရားဆိုတာဘာလို့ကိုသိပါ့မလို့နော်အဲ့တော့ဒီကေဘုရားတရားကိုအဲယူရတယ်ဆိုတဲ့တပည့်တွေကလူလူလို့ပြီးတော့ဒီဘာသာဝကရရနေပြီးတော့ဒီဝါဒနာကိုအဲနောက်ဘဝတုန်းကမြောက်ဖြစ်တော့ဟာကပါလာတာလို့ပြောပြောလို့ကောင်းပါမလားဗျာကောင်းပါပဲပြောကြတာအားဗျာအဲ့ဒီပဲတော့သင်စားတဲ့ပြည်ထဲမှာကိုအဲသူတို့တောက်စာတွေနေမှာပေါ့ဗျာအဲအဲ့ဒီစာတွေနဲ့ပါပါလို့သူတို့ပြောကြတာအားဗျာတော့ကျုပ်တို့ဒါကြီးရောက်လာတာပေါ့နော်ပြသူကတော့ဝါဒနာဆိုတာကိုသိနေတော့ဖြစ်နေကြဒီနေ့ဘုန်းကြီးတွေဘလောက်ကြီးတဲ့ဘုန်းကြီးတွေသွားမေးကြည့်ဝါဒနာဆိုတာအနေတည်းပဲဖြစ်နေပြီးတော့ ठी တာပေါ့အနေတည်းပဲဆိုပြီးလောက်ရတော့ဗျာအဲထုံးတယ်လို့သိပြရတာပေါ့ဝါဒနာဆိုတဲ့စကားထုံးနေတဲ့ဟာပေါ့ဗျာထုံးနေတဲ့ဟာဆိုတာအဲတကယ်လို့ဒါလောက်ထားရင်ဒါထုံးနေပေါ့နော်အထုံးနေတဲ့အခါကျတော့ဒါလောက်ရတာလောက်ရမှတောင်သိမရှိတော့ဘူးဗျာဥပမာလို့ပဲအ
အချင်းခတ်တဲ့သူတယောက်ကချင်းခတ်တာလေးကတော့ဆင်းလို့မကြောက်ခတ်တာတော့သုံးနေလို့ပေါ့လားတကယ်လို့သာစပြီးခတ်ပဲဆိုတော့ချင်းလုံးနဲ့ချောင်းနေလဲလွဲနေတာပဲပေါ့နော်အဲအဲ့ဒါကိုသူကတော့အဲခတ်တဲ့အလေးထားလုပ်နေပြီလို့ဆိုတော့သုံးနေတော့လည်းမလွဲအောင်လို့သူခတ်နေနေတာပေါ့ဗျာနော်တကယ်တော့ထုံတယ်ထုံတယ်ဆိုတာကသူ့ဒီမှာဝိဇ္ဇာပဲဗျာအဝိဇ္ဇာကိုမသိတဲ့အခါကျတော့ဝါသနာလည်းမသိဘူးဗျာအဲဝိဘပတိတော့ဝါသနာပတိတွေဟုတ်တယ်မဟုတ်ပါဘူးလေ။ဟောကိလေသာလည်းမသိဘူးဗျာ။တကယ်တော့ဝိဘကကိလေသာပဲဗျာ။မာကိလေသာဆိုတော့အတုတရားကိလေသာတဲ့။ဆိုတော့အိတ်နေတဲ့ကိလေသာပေါ့ဗျာ။အိတ်နေတဲ့ကိလေသာဆိုတာကမလုတော့မလုဘူး။မလုပြီပဲလို့လည်းပဲသူ့ကိုဒီလိုတစ်ခုအာယုကလာတတ်ပြီလို့ဆိုချင်တော့လို့လာတဲ့ကံမှာတော့ဟောထတဲ့ကိလေသာဖြစ်လာတယ်နော်။အဲထတဲ့ကိလေသာဖြစ်တာကဘာလို့လဲ။အဲ့ဒီလေကြီးလာပေါ့လို့အဲဒီအိုင်ဟာနေသူ့တိုက်လိုက်တဲ့ကတော့သူကထလာထတော့ဟောဒါပရိယခါရကြီးလာဖြစ်သွားတော့သူကတော့အဲ့ဒီလေကြီးလာတော့ကတော့ဝိဘက်ဟောဒုတိယကြီးလာပဲပေါ့လားနော်ဒီဒီဝိဘက်ကိုမသိတဲ့ခကြဒုတိယလည်းမသိဘူးဗျာဒီကြီးလာမသိဘူးပေါ့ဗျာမသိတဲ့ခကြဒီဝါသနာလည်းမသိဘူးဗျာအဲ့ဒီဖြစ်တယ်ဗျာနော်အဲကျုပ်တို့ဘာဝါသနာပါလဲကြီးပြောလို့ရတော့ဝါသနာပါဖို့မဟုတ်တဲ့ဟာနဲ့ဝါသနာပါတယ်ဆိုတော့ဩဒါဒီကိလေသာအိတ်နေတာပဲအဲ့တော့ဒါတော့ငါသွားပါလို့ဆိုတာမျိုးကိုဒါငါပေးရမယ်ဟာပဲလို့ဆိုတော့ရှင်းရှင်းလင်းလင်းပြောကြပါလို့သူပြောပါတော့တော့ဘာဖြစ်လို့လို့ဆိုတော့ဝါသနာပါတာကိုကိုယ်တိုင်းကအချက်နိုးကြပါဗျခုနကတော့အဲယဟန်ကပေါ့နော်ရောခုံနေဆိုတာကြတော့ယောက်ခုနာဟာကံမမြောက်ပါဘူးเนาะဩကံမြောက်တယ်ဆိုတာကလူချင်းလူရဲ့အမှုပါကံမြောက်တာဗျာเนาะခုဒီမြောက်ဟိုပြုရနေခုံသွားမယ်ခြင်းသွားမယ်တစ်ခုရှိတာပေါ့เนาะအဲခုံသွားလဲဘာဖြစ်လဲလူချင်းလူချက်တာကမဟုတ်ပါဘူးเนาะခြင်းသွားလဲဘာဖြစ်လူချင်းလူချက်တာမဟုတ်ပါဘူးเนาะလူချင်းလူချက်တာပဲဆိုတာသူ့ကိုကိုယ်စကားပြောလိုက်တယ်အဲ့သူ့ကိုကွာနေပြီးတော့ဒီလိုတစ်ခုပြမှုလိုက်တယ်သူ့ကိုကွာနေပြီးတော့ဒီလိုတစ်ခုကိုလက်အပါမျက်နှာအနေထားချိုးပြလိုက်တယ်ကြိုက်ရင်ကြိုက်တဲ့အကြောင်းကြိုက်ရင်မကြိုက်တဲ့အကြောင်းပေါ့ဗျာအဲ့ကြိုက်ရင်ကြိုက်တဲ့အကြောင်းမကြိုက်ရင်မကြိုက်တဲ့အကြောင်းချိုးပြလဲအခုပဲဟုတ်နော်အဲ့ဒီလိုတစ်ခုလှောက်ဆောင်ပြတာလည်းပဲအခုပဲဟုတ်နော်ဒီလိုတစ်ခုပြောဆိုတာလည်းအခုပဲဟုတ်လားယူမှုပဲဟုတ်တယ်ဗျာနော်လူကလူကိုပြောတဲ့အမှုလူကလူကိုပြည့်တဲ့အမှုလူကလူပေါ်မှာအဲကိုလက်အပံမျက်နှာအနေထားချိုးထားတဲ့အမှုဒီအမှုသုံးခုပဲကြာပြတော့ဒီအမှုသုံးခုမဟုတ်ဘူးလို့ရှိလို့ရှိရင်ပါကမဟုတ်ပါဘူးဒီလိုပြောရမယ်ကနော်အဲ့ဒါလေကံကုန်မသိလို့ရှိရင်အဲကံကုန်မသိလို့ရှိရင်ဒါမမြောက်တဲ့အားတွေလည်းကြာမြောက်တယ်ဥပမာကျုပ်တို့ငယ်ငယ်ဆိုလို့ရှိရင်အဲရာထဲမြို့ထဲသွားလို့ရှိရင်မျက်လွှာချာချာသွားဘုလို့မျက်လွှာချာချာသွားရတာလို့ဆိုရင်ဝိနည်းရတော့သူများအိမ်ကိုသွားလို့ရှိရင်ကတော့လည်းပဲမျိုးလို့ဟူကြည့်တီကြည့်ရတော့လည်းပဲဝိရှင်ကမကြိုက်ဖြစ်ပါတော့အဲ့ဒါလို့မဖြစ်အောင်အဲ့ဒီဟာကိုဝိရှင်ကနေပြောဗုဒ္ဓိသွားတာမျိုးမဖြစ်အောင်အဲကိုသူ့အိမ်ကကိုယ်မပြတဲ့ဟာတွေကိုတော့တခြားမကြည့်နဲ့လေအဲသူမြင်တိုက်တဲ့အရာတော့ပဲဟိုနေမျက်စီကိုဖက်ထားပေါ့နော်အဲအဲ့လိုမျိုးလေးဒါဝီကြီးရောပြင်းညက်တာပေါ့ဗျာရာကိုဗျာနော်အဲ့ပြင်းညက်တာကိုကြည့်ပြီးတော့အဲ့လိုလိုကျတော့မဖြစ်ဘူးဘာဖြစ်လို့လဲဆိုတော့ခိလေသာတွေထားမလို့လို့အဲ့လိုထင်တာပေါ့ဗျာအတိအသာဘယ်လိုထားမှာလဲမျက်စီမထိရင်ခိလေသာဘယ်လိုထားမှာလဲဩမျက်စီမထိလို့ရှိရင်သတ္တဘာဒတွေလည်းမြင်မှာပေါ့နော်သတ္တဘာဒတွေမြင်လို့ရှိရင်လည်းကြိုက်မှာနော်ကြိုက်တယ်ဆိုရင်ဟောကိလေသာဖြစ်ဘယ်လိုလဲဖြစ်တာတကယ်တော့ကြိုက်စရာကိတော့လေကြဲရပါတော့နော်အကြိုက်စရာဆိုရင်ကြဲရပါပေါ့လို့ဆိုတော့အဲ့ကြိုက်တာကိလေသာလို့ဥပါဘူးပြန်ဟုတ်ကဲ့နော်ဥပါရုပဲအဲတယောက်ယောက်ကကိုယ်နဲ့ထိုင်နေတဲ့အခြေတစ်ခုကိုစားတယ်ဆိုတော့ဗျာအခြေစားလို့ရှိရင်အဲသူကနေအခြေကြီးစားနေရင်လည်းဟောနေပြီးတော့ဒီကြီးရနေတယ်များလာတယ်ဗျာနော်အပြစ်ဓာတ်လဲလို့ပြီးသူစားတာကိုဘာလို့ဒီများလဲ
อายุจ่าลูกเนาะอายุจ่าတော့อายุก็นี่ฉะล่ะตัวบ่เนาะอะไรคือครับถูกป่ะเนาะตะเกร้อที่อปูเนี่ยมาดิเว้ยเนี่ยไอ้เนี่ยขี้ไจ่มาบ่เนาะเอ้ยไจ่ตามิงลาดาวขึ้นมาดิเนี่ยเนาะมิงลาขึ้นดิส่วนไจ่ตาก้องญาติอยู่ย่อဟုတ်သွားတယ်ဆိုတော့အမင်္ဂလာဖြစ်ခေါ်တော့အဲ့လိုဖြစ်တယ်ဆိုရင်မင်္ဂလာတော့ဖြစ်တဲ့အရာကိုဘယ်လိုလုပ်ပြီးတော့ဒါကိုဒါအကုသို့ဖြစ်တယ်လို့ဘယ်လိုပြောလို့ဖြစ်ပါ့မလို့နော်မတရားဘူးလို့ပြောလို့မရဘူးတရားပေါ်ကြိုက်တာဘာဖြစ်လဲဟုတ်လို့လားသားမလို့သားရဲ့တော့နာမှာပေါ့နော်တရားရဲ့တော့ခြူမှာပေါ့ဒါတရားမလို့ခြူတာပဲသားမလို့နာတာပဲဟုတ်တော့အဲအဲ့လိုမျိုးလို့ဘာမှကြည့်တာမဟုတ်ဘူးဘယ်လိုပြောမှာပေါ့နော်ခုလေကျေးဇူးအမြင်လို့ကြိုက်တာဘာမှမဖြစ်ဘူးပေါ့နော်အဲမုန်းကြမြင်လို့မုန်းတယ်ယူစရာမြင်လို့ယူတယ်ဆိုတော့လေဘာမှကြည့်ရတာမဟုတ်ဘူးပြောကြတယ်နော်ကြောက်စရာတွေးလို့ကြောက်တယ်ဆိုတော့လေဘာမှကြည့်ရတာမဟုတ်ဘူးဟုတ်တော့အဲတကယ်ကတော့အဲ့ဒါမျိုးကိုကြည့်ရတာချင်းတဲ့ကတော့ထိရတာပြန်တော့ချိန်ပံများတဲ့ကတော့ပြင်မနာပေါ့နော်ပြင်မတဲ့အခါကျတော့လေသူကအဲ့ဒါမျိုးအပြင်မကြီးနဲ့လည်းကြာကြာမနေချင်ဘူးလို့ပြောဦးရပါတော့เนาะတကယ်တော့လူတွေဟာသိကြအရွယ်လေးရောက်လာပြီလို့ဆိုလဲကိုယ့်နဲ့အရွယ်သူရောက်နေတဲ့သူတွေကလည်းပဲကိုယ်လည်းပဲသူကလည်းကြိုက်တာပေါ့ဟာအဲကိုယ်ကလည်းကြိုက်မှာပေါ့ဒါသူကကိုယ့်ဘောအကောင်းနေပဲအဲလှုပ်ဆောင်နေတယ်သူကြိုက်မှာပေါ့ကိုယ်ကလည်းသူ့ဘောမှာအကောင်းနေပဲလှုပ်ဆောင်နေသူလည်းသဘောကျပြီးသိချက်ပြီးကြိုက်ကြိုက်ကြည့်ရမှာပဲပေါ့เนาะဒါအကြည့်လည်းမဟုတ်ဘူးညာမင်္ဂလာပဲဖြစ်ပါတယ်အဲ့လိုမျိုးကိုမဖြစ်ကောင်းဘူးတဲ့ဒီတော့ဖြစ်ကြတော့တော့အဲ့လိုဆိုဥလိဥလိရရလေးချင်းချလိုက်တာပေါ့နော်အဲ့လိုဖြစ်တာသားရစ်ပါလေးရနေတော့မငန်းကောင်းဘူးဆိုတာမျိုးလို့ပေါ့ဗျာသာမယာတိကိုတခါတည်းရှားဖို့ဒီမှာရနေတော့မချင်ကောင်းဘူးဆိုတာမျိုးလို့ပေါ့တော့မြေဥတိကိုရှားဖို့ပြည့်နေတဲ့တော့မှမချကောင်းဘူးလို့ဥလိဘာလို့ပါတော့ဒါရတော့တကယ်ကတော့မြေဥတိကိုသတ်တာသတ်ပါသာမယာတိကိုချင်တာလေချင်ပါလေအားမလို့ငါလည်းနာမစီပေါ့ဗျာတော့သူစူးစူးသားတော့ပြင်းဒီအယုန်ကြီးဟာအဲ့အယုန်သဘောတိုင်းကဒီပါစီအဲ့ဒီအယုန်သဘောတိုင်းဖြစ်တဲ့ဟာကိုကိုကမြေဥမြင်တာကြားဟုတ်ကြားတာကိုယ့်စိတ်ထဲကနေပြီးတော့မြင်လို့မဟုတ်လို့ပြည်တာလည်းနှိမ့်သက်စရာကောင်းလိုက်တာနှိမ့်သက်စရာမဟုတ်လို့နှိမ့်သက်စရာကောင်းတယ်လို့မြင်တာမဟုတ်လားဗျာအာရွေးချယ်စရာဖြစ်တော့လဲအမှုတရားရဲ့ရွေးချယ်စရာကောင်းလိုက်တာမဖြစ်တာပေါ့နော်တကယ်တော့ဒါကံမပြောက်ပါဘူးပြန်တော့ရွေးချယ်စရာကိုယူနာလည်းကံမပြောက်ဘူးနှိမ့်သက်စရာကိုနှိမ့်သက်တာလည်းကံမပြောက်ဘူးကဲနှိမ့်သက်တဲ့အတွေ့အဲ့ဒါတော့ကိုလိုက်ပြီးဒီကလာဒီနှိမ့်သက်တာကိုငါရအောင်ပဲလို့တော့ကလည်းဟာတယ်ချောက်သိမ့်ပိုက်ပြီးဒီကလာဟိုလိုပြောဒီလိုပြောဟိုလိုလို့ဒီလိုလို့ပေါ့ဗျာဒါစီတော့ကံမြောက်မှာပေါ့တော့သူတို့ရဲဘက်စကားရောက်နေတော့ဟာရေကျိုးတဲ့ဘက်ကလူလေးတယောက်ပေါ်တော့ပါအဲ့ဒီလူတယောက်ကသူတို့ရွာကောင်မလေးတယောက်ကိုကြိုက်ဆိုတာကအဲ့ကောင်မလေးကလည်းလှတာပါတာတော်ဖြစ်နေလို့ပြောသူကတော့လည်းညူညူမဲမဲကလေးပဲအဲအဲ့ဒါသူကဒီကြိုက်တာဆိုတော့ပြောတယ်ပြောအကြိုက်စကားပြောတာပေါ့ဒီကောင်မလေးကိုပေါ့နော်အဲ့တော့သူ့ရဲ့အကြီးချင်းနဲ့ဒီကောင်မလေးရဲ့အကြီးချင်းလည်းကွာလို့တူပါတယ်ဗျာအဲ့ဒါကအမလေးအမဲယိုးရာပေါ့ဒီခင်းဟိုးတော်အာပနာဦးလားဟုတ်ပြီပြန်ပြောလိုက်တယ်တကယ်တော့လေသူ့ကြိုက်တယ်ပြောရင်အေးဒီတင်ပါတယ်လို့တော့ပြောဖို့ကောင်းတာပေါ့နော်ဟိုတစ်ခါကလည်းတော့ဒါပေမဲ့ငါပဲကိုကြိုက်တယ်တော့ပါဘူးပေါ့အဲ့ဒါလိုလောက်ပါပေါ့နော်ငါပဲကိုကြိုက်တယ်တော့ပါဘူးလို့ပြီးရတယ်ဟောငါတူအောင်ကြိုက်ခုရဟာလို့ဆိုတော့သူလည်းပဲအဲနောက်ဆုံးသွားမှာပါဗျာတော့အခုတော့ဟိုလေးမဲရိုးတယ်နော်အင်းဦးတော်အာမနာဦးလို့ဆိုတာကျုပ်ချပလိုက်ကံပြင်းသွားတော့တိုင်းကံပြင်းသွားပြီးတော့မလုပ်တော့ဘူးတော့အဲ့ဒီကောင်မလေးတော်တဲ့တယောက်ထဲသွားတယ်ဆိုတော့သတ်တာလေသူသွားတာသတ်ပြီးတော့မမတိန်ကလည်းကျင့်သေးတာဗျာအပြီးကောင်ဘူးနော်အရှင်တော့မသေးတော့ကျင့်မပြောင်းဘူးဗျာတော့ဒါတွေကတော့လောနာတွေပေါ့နော်အခုတော့သတ်တာလည်းပဲလုံးပြီပေါ့ဘာလို့သတ်လူတယောက်ကလူတယောက်ဘာလို့သတ်ရမှာလဲနော်ဒီမတရားတော့ပေါ့နော်အဲ့တော့အဲ့လိုအမှုရောက်အမှုဖြစ်လုံးလာမှာမတရားဖြစ်တာပါကံမြောက်တာပါလို့ဘယ်လိုပြောပါမလဲနော်အမှုအပြည့်နဲ့မလိုမှုဆိုရင်ကြိုက်ကြဘူးလို့ကြိုက်တာပါဟုတ်တော့
月下子也不露月下了，妈妈屁股，脚子也不露脚的，妈妈屁股又脚脚嘛的，喏，这个把你脚的不来把我来干嘛？不的，你要脚来脚的不干的，都在家里干，喏，有人来有人不干的呗，那楼里把你拿屁股啥的，找到工作比车比啥的留在家了，喏，哎，家人来家的都没有留好，留在家，屋里留在楼下啥的，喏。我这天要去的哈，我这样说嘛，不对过，喏，我大主也还有个在家不在家，叫家不叫家，有家不有哪路啥，有这样说嘛，不对过呀，喏。哎呀，我后头才五年呐，干哦，啊，我六笔腿喏，都不撇大哦，哎呀，家嘛，啊，干苗大不喏，哎，就干苗大家嘛，都是撇大的，五月撇大笔腿那了，那我来边再看再看。留到嘛，我留掉嘛，喏。哎，到五百出来个，白露皮没出来，五百嘛没地啊，出来五百皮大嘞没地哦。干么好点嘛，干好点就来新年了嘛，喏。干好点的干么好点，回家的。哎，到没地啊啦，没地啊啦，走路走路嘛走，回家的走路走掉嘛，喏。哎，没地啊啦，没地啊啦，回家的走。干那白露嘛走，走路皮大。不地道个，那瓦子拿来不地道个呀？那，过瓦子拿把人下过啊，打来就对面呐。过瓦子拿过他吃的啊，对不咯？那，给吃家，哎，瓦子拿屋拿皮皮家，也来过了毛病呐。皮皮的皮皮的，说他看他看楼道，拿皮皮的楼表嘛，喏。哎，到哎到外边的楼表，那个渐渐的渐渐的是吧？回家面在那好，擦擦。都某地的哈个，你比如路面往个嘞，太太小啥了，好了，哎，那里哈近哪里来了？近嘞近嘞是啊，这片片不西边呢，近哈了，都去啥呢？喏，这片片不西边呢，近哈，去啥呢？这个，这哎那来近呢嘞，哎里近呢就要多嘛的，近呢是要多，这个片就要多了，好，这样，这个片是要多某的，大家哦，好多话片了，不要乱。这样乱比的看了，图片啊，我的片都跑没了，人家说，那么这样的要都跑没，那这样的你要的呢？图片电路要的啊，那路么这样的你要啥路？我后头的要比的，你后头的我路边来标啥路？啊，都过来来谁跑啥路？啥人路跑没跑啊？路比的哪家有开高铁跑了，电梯跑了？哦，电梯嘛，对了，啥路线么这样路？就标啥路？哦，这样嘞，这样啦。那叫我是拿出来要了，都不存在，就是不要了，不秘密。哦，就是我是拿出来留在你嘛，其他的喏，啊，不秘密弄来起嘛喏，哎，弄起嘛出来看着，哪怕我是哪怕的都，啊哈，这个古玩的，他瞄得啦，好喏，哎，他们瞄得哈，你就去得哈啦，他有几笔的啦，这个都他瞄得哈对喏，我是拿我给下好喏。哎，咱们苗寨啊，对那亲戚啊，对咱们好不咯？哎，楼长就往俺爸那里去了咯。一排楼主嘛，往俺爸那里了。哎，这些楼长就伢的，往俺爸那里，往俺爸妈那里住了没几年，住没几年又那么干呢？就我来伢嘛，我喏，哦，哎，楼出来看看咯。往俺家这开住的，以夫妻的在哪里？往俺爸那里咯。像咱们苗寨住的。有嘛？你看那个皮肤，你也没皮肤过呀？没也没皮的，那都都来面来嘛，喏。哎，如果我呢，爸爸的，我的皮蛋来没好长毛边喏。哥，干我们苗寨下的苦呗，干苗寨下我都要多玩两把的，看到？哎，那咯，路咯皮，木咯爬呗，脑咯爬呗，气咯爬呗，车咯爬呗，就表现出喏。如起舞偏富，起舞偏富样的是，哎，我是哪家呗？你别提啥子，就不要怕我喏。也到也，也到别话了啊。北区也，北区也话了啊。哎，路还有俺妈干部娘的，那来点水，还有俺妈干部娘话了啊。啥的那来点水，啥话了啊？屋里那来点水，屋话了啊。山西这边，你猜，他那话是哪里去了？哎，那屋子都是古古的古，什么年代？不要忽略这些，干嘛要把忽略这些不要嘛？喏，哎呦，就都不要讲了，
အဲ့ဒီကမြောက်တဲ့ဟာကတခါတည်းအယူပြစ်ဖြစ်သွားတာဗျာတော့အဲ့ဝါဒနာဖြစ်သွားပြီဆိုရင်ကိုယ့်ဟာဖြစ်သွားပြီကိုယ့်ဟာဖြစ်သွားပြီလို့ရှင်တော့အဲ့ဒါဒီဝါတော့ဖြစ်အဲ့ဒီဝါဒနာကသူ့ရစ်ပတ်ပြီးနေလိုက်ပြီဖြစ်တယ်ဆိုရင်သူ့ရဲ့ဟိုသူ့ကိုယ်သူမပိုင်တော့နတ်တာဖြစ်သွားပြီလို့ပြောကြတယ်နော်လူဟာကိုယ်မေကမွေးလိုက်တော့ကိုလူလေးပါပဲလူလေးကနေပြီးတော့ပြောပြချင်တာပြောလို့လုံးဆရာဆရာလုံးလို့ဆိုတော့ဒါလူလူပါပဲဗျာနော်အဲ့ဒါလုံးဆရာမဟုတ်တာကိုလုံးပြီးပြောဆရာမဟုတ်တာကိုပြောပြီးလုံးဆရာမဟုတ်တာလုံးရင်ပြောဆရာမဟုတ်တာပြောရင်ကနေပြီးတော့အဲ့ဒီလုံးတာပြောတာကိုသူကနေပြီးတော့တကယ်ကိုဟိုဝိပက်ဖြစ်တဲ့ကံပြောလို့ဝါဒနာပါသွားပြီဆိုတော့အဲ့ဒီလူဖြစ်တာပြတ်သွားတာဗျာလူဖြစ်တာပြတ်သွားတယ်ဆိုတာအားရောက်သွားอ๋ออัญญาตายောက်ครับก็ได้เนาะอินทรีย์ก็เป็ดတော့บาผิดอ่ะတော့นี่ก็สติผิดใช่มั้ยเยยผิดใช่มั้ยบลูผิดจริงๆใช่มั้ยถูกป่ะเนาะเอลูเนี่ยณเทวายีนี่ผิดจริงๆใช่มั้ยถูกป่ะเนาะเทวายีนี่ผิดจริงๆใช่มั้ยเดชะญีนี่แหละผิดจริงๆใช่มั้ยไอ้หลูอ่ะเดชะผิดตัวล่ะรู้เยยผิดตัวล่ะรู้ปฏิฐาผิดตัวล่ะรู้ณเทวายีผิดตัวล่ะรู้สบายผิดตัวล่ะรู้อ่ะดาลูผิดกันนี่ก็เป็ดตัวล่ะเออไอ้นี่ห่าอนัตตะသူတုတ်ကိုသူအစိုးပြရတော့တာပဲဟုတ်တော့သူကိုသူအစိုးပြရတော့ဘူးလို့ပြောရမယ်အဲ့ဒီအဖြစ်ကပဲသူ့ကိုဘောင်းနေနေတော့ဟိုမှာဒီကနေ့သူတို့စိတ်ကောင်းကြီးရဲ့ဟိုနာဖြစ်တဲ့ကိုသူကူကြီးပြောထိုင်တယ်ပြောပါလို့နော်ကဲသူတို့ဆိုလို့ရှိရင်ကာကြုံကြီးဖြစ်တာအဲ့ကာကြုံကြီးဖြစ်သွားပြီလို့ဆိုရတဲ့အဲ့ကာကြုံကြီးကတကယ်တော့လူမောဘူးရတော့သူ့ရဲ့လောက်ဆောင်ချက်ကသူလှုပ်ဆောင်ချက်ကသူတကယ်ကြောက်ရွံ့တဲ့ဒါဝတ်အတိုင်းလောက်ပဲလို့ပြောတော့လည်းပုံမှန်ပေါ့နော်ကြောက်ရွံ့တဲ့အတိုင်းလောက်ကိုဘယ်နဲ့သူဖြစ်ချင်တဲ့ဟာတွေကိုလှုပ်လိုက်ရင်လှုပ်လိုက်ရတယ်နောက်ကြတဲ့ခါကျသူကတရားတွေကလောလာပြီဆိုတဲ့ခါကျတော့သူကလူမဟုတ်တော့ဘူးဆိုတဲ့ခါကျတော့သူကလူမဖြစ်တော့ဘူးတော့လူမဖြစ်တော့ဘာဖြစ်လဲဆိုတော့နာဘလူးကြီးလည်းဖြစ်ချင်ဖြစ်မယ်ဗျာတော့အော်နာဘလူးကြီးဖြစ်သွားတဲ့ခါကျတော့ဟောတာတွေလည်းကြီးအာနာတွေလည်းကြီးပေါ့ဗျာတော့သူ့အောင်မှာကအဲဒါအများပြားသူခဲစီလို့ရတဲ့ဟာတွေပေါ့ဗျာအဲ့လိုဖြစ်သွားတဲ့အခါကျတော့သူအဲ့ဒါတွေကနေတော့မလျှော့တတ်တော့အဲ့ဒါတွေကမလျှော့တတ်တော့ဘူးလို့ဆိုတဲ့အခါကျတော့အဲ့ဒီအဖြစ်ကနေပြီးတော့ခိုင်းတာတွေအတိုင်းပဲသူလုံးပါပဲပြောဆိုတော့အနတ္တခိုင်းတာတွေအတိုင်းလုံးပါပဲလို့ဆိုတော့ဒါသူလူလို့ဟုတ်ပါတော့ခါဗျာဟုတ်တော့ဒါထင်ကြအောင်လို့ဦးဇေဦးကြီးဦးပဲလားအဲ့အောင်လိုက်တာပြောလိုက်တာပါအတူပြည့်ပြည့်အဲ့ဒီလိုပါပဲညာတော့သေးသေးလူလည်းဒီလိုပဲလတ်လတ်လူလည်းဒီလိုပါပဲတော့ပကတိလူကနေပြီးတော့ခုန်ချင်းခုန်ချင်းသွားကြတာဟုတ်ကဲ့နော်အဲ့ခုန်ချင်းသွားတဲ့အာမျိုးကိုလုံးဝကိုကိုကိုလက်မခံပဲနဲ့နေထိုင်ကြဖို့ရတယ်လူပါတယ်ညာတော့အဲ့ဒီလိုခုန်ချင်းသွားပြီးလို့ဆိုရင်တော့ဟောသူကမသိရတဲ့ရောက်သွားပြီဆိုတော့ဒါနောက်ဘဝကပါလာတာဒါနောက်ဘဝကိုသွားမှာလို့ဆိုရင်ဟာညာတော်နဲ့မှာအပြည့်ဝင်တော့တာဗျာဒီလိုဆိုတော့အဲ့ဒီနောက်ဝနောက်ဝကိုဖယ်လို့ရပါတော့ဗျာအဲ့လိုများဖယ်လို့မရဘူးလို့ပြောတော့ဘယ်လိုဟောတရားအစောနံလို့ကိုမရတော့ဘူးဟုတ်တယ်တရားအနတ်အသက်ကိုသူဒီကိုကတ်လို့ကိုမရတော့ဘူးအဲ့လိုဆိုတော့ကျုပ်တို့လည်းပဲနေပေါင်းများစွာတခါတဲ့နောက်ဝတွေကိုဖယ်ရှားဖို့ရတဲ့ပြောဆိုလာခဲ့တာဗျာနော်အဲ့ပြောဆိုလာခဲ့ရာနေပြီးတော့ဟာနောက်ကျတော့တူတူကဖက်စီကိုရောက်လာပါတော့အဲ့တော့ဘဝတွေမပယ်နိုင်ကံပြောလို့မရဘူး။ကံပြောရင်စကားလုံးပဲပြောတာဖြစ်တယ်။သူလည်းစကားလုံးပဲတည်ပါပဲဖြစ်တယ်။တကယ်ကံကတော့တည်ဘူးလို့ပြောကြဆိုတော့เนาะ။အဲ့တကယ်လို့ပါတော့ဘဝကသူရှင်းသွားပြီလို့ဆိုရှင်းတာပဲ။သူကံကိုမြင်လို့လွယ်သွားပြီ။ကံကိုမြင်လို့လွယ်သွားပြီဆိုတော့ဟောကံနားလည်သွားတော့ပဲ။အဲ့ကံနားလည်သွားပြီလို့ဆိုရင်တော့တရားဆိုတာဟာအဲကံတော့ဖြစ်တယ်ကောင်းတယ်လို့သာထင်နေပြီပဲကောင်းမှုပဲ။ဟောသိသွားပါပါတော့။ဘယ်ကံကတော့မကောင်းဘူးလို့ထင်ပဲကောင်းတယ်။အဲ့ဒါတွေကိုသူဖယ်ရှင်းရမှာဖယ်ရှားပြရမှာလို့ဆိုတာပဲ။သိရပါမို့လားမကောင်းမှသိမှာနော်။အဲမကောင်းမှမသိရင်ဖယ်ရှားဖို့သိဘူး။ဟုတ်တော့။အဲကျိုးလည်းအခုသူပြောပြနေတယ်။တရားဘယ်သူမှမသိကြဘူးဗျာနော်။တက္ကပါလုံးလောကလုံးမှာရှိနေကြတဲ့လူတွေသာမောင်းကိုတရားနဲ့ကိုယ်တော်ရှင်းထောင်ရှိနေပြီ။ဘုရားတရားတည်ရှိဘူးလို့ပြောတယ်ဗျာတော့ဒါဆိုရင်တော့တော်တော်ကြီးကိုချူချူဖဲ့ဖဲ့နှိမ့်နှိမ့်ကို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 ချင်းမြောက်လွန်လိုက်တာလို့ချင်းချင်းများကြီးပေါ့နော်
တကယ်တမ်းကတော့ဒါတရားသိဖို့ရတယ်ဒီမှာအကြောင်းပဲဗျာနော်မတရားသိတာဟာတရားသိဖို့အတွက်ဒီမှာအကြောင်းမတရားမှမသိဘူးဆိုရင်ကတော့တရားဆိုတာလည်းပဲသိပါလို့ရပါတော့အဲအကြောင်းကိုလို့သတ်နိုင်ကြပါစီသူတို့ခုဟောပြောနေတဲ့အပိုင်းဆိုင်ရာတွေမှာအိုးလွန်ခဲ့တဲ့အစပိုင်းလောက်ဒီတော့ဟောပြောခြင်းနဲ့တော့ဌာနသွားပြီလို့ပြောကြတယ်ဗျာနော်အဲအဲ့တော့တော်တော်ကြီးလည်းနီးဆက်လာပြီပေါ့နော်အဲနီးဆက်လာပြီဖြစ်နေတယ်ဒါလေးကိုကျူးစားပြီးတော့နားထောင်နေကြပါလိမ့်မယ်လို့ပြောနေကြပါလိမ့်မယ်ဟုတ်ပါတော့တကယ်ပဲတရားဆိုတာဟာဒါကတော့အရာကိုယူနေတဲ့အဖြစ်ရောက်နေပါလိမ့်လို့ပြောရမှာနော်ကဲဒါလေးဝတ်တာနေကြတယ်ဝတ်တာတဲ့အချိန်ပါဆိုတော့သုံးချိန်လောက်ဒါလေးခေါ်ပြီးတော့ဒီလိုကြည့်ရအောင်ပါကံ